ချစ်တဲ့များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နဲ့များထူးထူးခြားခြားသတင်းအကြောင်းအရာများကိုတင်ဆက်ပေးနေတာမလို့ channel လေးကို ရှာဖွေဖို့အတွက်ကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေတယ်သူတရားမြောက်နေမှာမြေမြုပ်ထားတဲ့တည်ဆုံးရုပ်အလောင်းကိုတွေ့ရှိခဲ့တယ်လို့ကနအူးသတင်းတွေအရသိရှိရပါတယ်ပျောက်ဆုံးနေသောအမျိုးသမီးမှာအသက် 30ရဲ့3လာနှစ်2020နေ့မွန်လွဲတနာရီခန့်ကရခုဇွဲကပင်တောင်ပေါ်မှာပျောက်ဆုံးနေတဲ့ဒုတိယနှစ်ကျောင်းသူဟာအမျိုးသားတအူးနဲ့တောင်ပေါ်တက်သွားပြီးညနေဘက်မှာအမျိုးသားတအူးသာတောင်ကျေကိုပြန်ဆင်းလာခဲ့ပြီးအမျိုးသမီးငယ်ကတော့ပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်အမျိုးသမီးငယ်စီးလာတဲ့ဆိုင်ငယ်ဟာတောင်ချီမှာကျန်နေခဲ့ပြီးနှုံးဆက်တရဲ့3လာနှစ်2020နေ့နဲ့နှစ်ပိုင်းမှာသတင်းရရှ
Bari, Dudia ni Epsi, Daya Lila Nanhana Sanima, Sala Shapuyama, Dangmo Atay Yedago Anima, Nim Yotare, Tabo Dijo Alango, Twishi Kerap Sedelo Tia Bari. Same when Subway Train Jang Yam Yago, Nisin Dinsapi Nima Pillo, Channel Ego Subscribe Lobby, Bigger Kalang Ego Lendi Tabibo, Dansu Jamalation.